pressure aku ya pula ini. Ya aku sama. Dia di malu sih dia. Umi umi awak yang agak lari deh. Di malu sih aku nung tu dia ambil di mama di mana yang cuci ada. Artis ni pun, tu ye biji pelikan ni, ayah pada sih ni. Jadi kan tu ye kubai, tu ye tu layar ni pakai aku ni lah. Okay. Jangan umi umi malu sih. Lalu agak lari, ni ada. Jadi new treasure agak lari aja doh. Foreigner ni lah miare, no, nama je agak lari. ก็มาปีกายอย่างเงี้ยถ้าเราอย่างโหเสร็จเหมือนดาเราไปกินดาเออพอมาได้ชื่อเสียงเนี่ยก็ต้องตั้งจิตเอานะอืมเราเนี่ยจะไปเนาะเราจะไปเราต้องจริงๆแล้วดีมากจังเราถ้าเวลาไปเอาไว้เนาะเอาไปเลยเขาเดี๋ยวไอ้เวลามาโซเชียลดูโซเมลีเนี่ยล่ะเสียเยเนาะจะอุ้มเอานำเนี่ยเสียเอาอุ้มใส่มือเนี่ยบ่เนาะไอ้เวลาเดี๋ยวรออยู่สิจ้ะเนาะไอ้ตรงนั้นแหละบาเลยดีมาปังละเอาเดี๋ยวเราจะไปดูไปเอาเดี๋ยวปังละละลีเนี่ยไอ้เวลาเรา
ဒီပကြီးဆရာတွေကတော့လေနိုင်ငံတကာပကြီးဆရာတွေနဲ့ရေမောင်တန်းပြီးတော့ပြနေမှာဟုတ်ဟာဆိုဝန်တာဆရာပေါ့တော့ဒါကျွန်တော်တို့ရဲ့ကိုယ်ကြီးဆရာတွေတခြားနှုတ်ပညာနဲ့မတူဘူးလေဟုတ်ကဲ့သူကဟိုဘာသာစကားလည်းမရှိဘူးလူတိုင်းခံစားလို့ရတယ်ဟုတ်အဲ့တော့တခြားနှုတ်ပညာနဲ့စာရင်ပကြီးကတော့နိုင်ငံတကာမှာထွက်ပြီးတော့ပြတယ်ပကြီးဆရာတွေလည်းအများကြီးရှိပါဟုတ်ကဲ့ဟုတ်ကဲ့အဲ့
ตาเลยเมียล่ะเลยถิ่นมาเลยเอาดิปีเว้นมาเลยสุจรณะอยู่เลยเมียเลยโอเคอ๋อถ้าสมมุติว่าน่ะเสียมั้ยเนาะเอ๊ะถ้าสมมุติว่าเมียเลยเส้นไปตรงที่ดําบาญาติจินเนี่ยเอาไอ้อาจารย์นี่แหละเมียไปเนาะโอเคครับพอตะมี้ติจินน่ะเลยคุณน่ะปะจีปะแก้วเอาไล่ชื่อย่อเลยอันนั้นสวยตะบาวะเมียก็เพียงตะบาวะชื่อเพียงนี้ตะบาวะอาชีพแค่นี้ก็สวยอ่ะเมียก็อยู่อย่างเนาะเสียครับครับโอเคอ่ะตะเกียวเว้ยวันนี้ปะจีได้อย่างเงี้ยเมียอีช
ဟုတ်ကဲ့ပါအဲ့ဒါကြောင့်လေယာဒီလာတဲ့ချိန်မှာတော့ဒါကြောင့်လေယာအစုံနဲ့ဒီမှာရှိရယ်ဟုတ်ကဲ့ပါအဲ့ဒါကြောင့်လေယာအစုံနဲ့ဒီမှာရှိရယ်လာခဲ့အောင်အဲ့ဆိုရင်ဟုတ်ကဲ့အဲ့ဒါအမေပို့လိုက်ဟုတ်ပြီဟုတ်ပြီအဲ့ဒါပြီအဲ့ဆိုရင်တော့တို့ပြည့်ဖွင့်တကူပြတ်တက်ဒီမှာသူတို့ရှင်အကြောင်းလဲကျွန်တော်တို့ဗမာအကြောင်းဟိုလဲကျွန်တော်ပြောပြသွားပြီကျွန်တော်ဘာပြီးရ
ဖွေတကူပြတ်ကြီးမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်
Did you put in the course system at the ocean? Go send that a gowns in Liga, adult living locally. Adult living, okay. Adult living, system at the ocean, Paris Barmes Lucian, our artistic day or flower arrangement, you pile. Okay, a flower arrangement would don't be mark what they were setting. Okay, that's it. Oh, Dimatrician go visit by a Tom Lucian, the flora phone bono, flora phone or go to the flower arrangement of the Shima, Miran Tony Bono. The near of the Athena go, Miran Tony Jarama, Miran Tony, the near. ดันลงดีบ่เนาะดันลงนี่ดันลงนี้สว่าแล้วบ่ซี้มาอเมนแหวนลุยได้เลยบ่ชะลุยได้สว่าดันลงนี้ต้มเลยเนาะอธิกอนุปัญญาเอาเฉยแกมีเนาะโอเคเอ้าล่ะไม่สรุปสิ้นลุลงเลยขอเด้อ๋อโอเครูปัญญาเอายังคันซาได้ดิรู้ญาณนูได้ดูสรุปสิ้นตัวฟลาวเวอร์อเรนจเมนต์อยู่จังเก็ดตะเนาะบาริปาเมสรุปสิ้นมาถ้าสรุปสิ้นอုံบ้านบ่เนาะอုံบ้านที่มาสรุปสิ้นอยั่วก็မျိုးสုံชื่อเนี่ยเดี๋ยวอย่าดิดาတော့ 5 finger leaf บ่เนาะดาတော့ดิกระมงกระมงยั่วดิบ่เนาะกระมงยั่วต้มเลยเนาะแล้วไวท์ลิลี่บ่เนาะไวท์ลิลี่ต้มเลย มาตรุษิ่งอะเรนจเมนต์อ่ะต้องมุชิมาบ่เนาะต้องมุมาเปลี่ยนเสร็จไปแล้วมาดีเวอะเรนจเมนต์ตัวอ่ะถ้าเราดูป่ะต้องมุชิ่งดาติควะเนาะติควะบ่เนาะดาประมาณ2อย่างติควะบ่เนาะติควะดีอ่ะเลยขอเลยโอเคทีนี้ดิโลမျိုးติควะမျိုးကိုฟลาวเวอร์อะเรนจเมนต์อัจฉิมาต้องมาสรุษิ่งเนาะตัวอ่ะဒီมาเสร็จปุ๊บหลุดออกบ่เนาะだใบดิเนี่ยกูรู้ฟลาวเวอร์อะเรนจเมนต์อ่ะติติเลยเว้ยสรุปแค่ว่าเสร็จเสียมาแล้วเนาะ ဒီဘာကိုပါတော့မလို့ရှင်ဒီမှာအုံရွက်နော်အုံရွက်ဒါအုံရွက်ဆိုလို့ရှင်ယူအုံရွက်ပဲအုံရွက်ကိုမှာပြန်ခောက်ပြောမှာပြန်ခောက်ပြောမှာစတက်ပလာနဲ့ပြန်ညှက်ထားတာပေါ့နော်ဒီလိုမျိုးကပုံစံအရန်ဟိုဖော်လို့အရန်ကောင်းတဲ့အရွက်တွေလေးတည်တာမလားအရွက်လည်းရွှေလည်းရှိတယ်ဆိုတော့ပုံစံမျိုးစုံဖော်လို့ရတယ်လိမ့်မလားအဲ့လိုခောက်မလားပေါ့လို့ပုံစံမျိုးလေးပေါ့နော် Okay, that's the thing. Just busy to have your pido up, no? Are you going to pido up? Set the look down, no? That is the five finger leaf look, okay? No, yeah. That one, I got to get the original leaf, lah, no? The leaf you have, the other four side leaf, don't you have? Okay. The rose, the flower arrangement, I just see the color, I got you go to the different color, no? อ่ะสู้เอาฉี่บ่เอาฉี่นี่บ่าตัวพุ่งตัวเลยบ่มีบ่เนาะติขวาบ่เนาะติขวาดาสรุปเช่นยังงูมาเนี่ยเนเน่รอซีจีเนี่ยงูมาอ่ะสุดเลยติขวาเว้ยติขวาผิวติขวาผิวเนาะติขวาผิวตัวอะอะพูเล่ดิโดปั้นม้วนอะเตเล่ดิบ่เนาะ เดี๋ยวหมดแล้วเดี๋ยวก็งวยเอาหมดครับบ่เนาะครับเก๋ทีนี้มาดีคอนเซ็ปต์ก็บาได้รู้สิเซยเนาะรู้สิอผุยเอาอผุยเอาเนี่ยอวายเอาสรุปเดี๋ยวกูก็งวยเอาหมดครับบ่เนาะอูยอปี่ตรงตัวกูนี่มาพูเล่ถ่ายถัดไปเลยมั้ยเนาะโอเคดีสาราด้วยปี้บ่ล่ะบ่เนาะนอกถ้ารู้สิปาชิมั้ยรู้สิมานอกทุกชื่อเอามั้ยถ้าอ้อมแม่นไปโอเคดีครับรู้สิกูอ้อมแม่นบ่ไปสักเนาะ ဒီညက်ထားလိုက်မယ်ဟိုမှာအားသလိုရှင်ပါရှိမသလိုရှင်ဒီမှာနောက်တစ်ခုရှိအောင်မယ်ဒါပေမဲ့အုံမောင်းတော့ဖျားတင်ကြလေးပေါ့နော်ဒီပင်ရွက်ကလေးတွေလို့ရှင်ရှာလဲရှာတယ်ဟုတ်ကဲ့နော်လှလဲလှရတယ်သူကဒီမှာကျတော့တန်းစလွန်လေးတော့တစားလေးထားတယ်တစားအဲ့ဒါဒီဇိုင်းဖူးမရအတိတ်ဒါပေါ့ပြီးလို့ရှင်အလုံးကသုံးခုဆက်ပါလေသုံးခုဆက်ပါဆိုတော့ဒီ ဒီဖလာဝါရေ့ချ်မင်းပြသလို့ရှိရင်အိမ်မှာပဲသုံးလို့ရှိရင်သုံးမဲ့ဆိုရင်တောင်းမှာသုံးမယ်အနည်းဆုံးတစ်ပတ်လောက်ကတော့ခံရတယ်အဲ့ဒီဒီတိုင်းဒီထဲမှာသုံးလို့ရှိရင်ရေလေးလေးဖြည့်ပြီးလို့ရှိရင်ရနော်အဲ့ကြောင့် flower arrangement ဒီဘက်ချမ်းကပြီးသေးပြီလို့ဒီဘက်ထွက်တော့ပေါ့နော်ခုနကပြောတဲ့အကိုဒီကုညက်ကလေးပဲသုံးမယ်နော်ရွက်လေးရရှားတယ်နော်ရှားတယ်ရှားပြီဒီရွက်တွေကโอเคအဲ့မှာပဲ
ตัดอีกสักหน่อยสิอ่ะเว้ยดี arrangement ก็ยังโกตีได้ arrangement นี่ flower arrangement ဆိုတော့သူကဒါကိုပြန်ခောက်တက်ပလာလေးရတယ်နောက်တိတ်လေးရတိတ်နေပလာလေးရတစ်ခါလေးတော်တော်များတုံနိုင်တော့ဟုတ်ပါစိတ်ချင်း flower arrangement เนี่ยเนาะเดเวอร์เซตติ้งเนี่ยอะคูดิแค่นั้นมาชื่อเนี่ยปัจจัยไกลเนี่ยตะเกียงไลฟ์แพ็คพี่แล้วตะเกียงโหลอย่างตับปะว่าอะกูอะแล้วอย่างเมื่ออะกูรู้เนี่ยดีผู้ใหญ่เนี่ยแบบดะกูโปรแกรมเนี่ยนามเลียแหละอะแล้วลิฟวิ่งมะล่ะอะแล้วอะแล้วลิฟวิ่งဆိုတော့ဟိုအကိုရဲ့တိုက်တယ်လေးเนี่ยအားလုံးเนี่ยပြည့်စုံသွားတာပေါ့เนาะဟုတ်ကဲ့နောက်ပြန်ဒီမှာဆိုရင်မြားသောအဖြစ်ဆိုရင်အဖြူနဲ့အစင်ဟိုပေါ
lo pyo a jaw di asain ne a phyu bo no natural a yang bo a ra jaw tou a kwa tong tha le da a wa yang a lo di a phyu ne asain go pu pyo ma ku taw pa twa aw bo no a yan tabor myo twa the da pan bo no di pan wa le ri ya no naw pyo le ko di phyaung nai le ri ya le thu san ne a phyu ne asain go be twei da la phyaung nai chin ne ni ya ma le ba no Okay. Lo yang ni ya sha do sha de. Da mai de lo myo do di museum do da ma lo shin di ho ho art gallery ma lo de pwe so lo shin. Da de ae de ri ya sa belo byo ma le tu phait tha de ae de ri ya le ho artistic yan phit de no a lo a tai wan ae de ri le. A lo ae de ri myo ri de tet tet pwe myo so lo shin de lo myo a lo living so de table setting myo tu wa phit aung ko lo ko lo wa de. Ba so table setting ma so lo shin tanya lo tu wa di zwae ma thai mi sa da ma la sa dai chein ma da lo shin a sa taw tin sa da ma ho bu di zwae ma pyin sin tha de belo byo ma le a lo decoration le so a the sei tu lo wa lai chi ya le a the lai chi do chi lo a lo myo ho a ko a yan myet nyu de ho ae de de bo no a lo myo so lo shin a ko lo ni ne lo a flower arrangement lo table setting no lo hla hla pa le phit aw a myan lou bi ya le ho ke ho a so yin le ko di ma so yin pagan le ri ya le le taung poun san le bo no a ko lo wa le taung ja ja le taung na aw le twei ya le no ko ho di ni a ko lo chat ma hin ba le so lo shin ne di pa zon hin ကျိုးပေါ့နော်ပရွန်ဆုလေးပွဲမှာတက်ရောက်လာတဲ့လူတွေကလည်းဒီအက်ကိုအယမ်းမျက်နိုးတဲ့ဟိုဧည့်တွေဖြစ်တဲ့ဆိုတော့ကြောင့်အကူကနေပြီးတော့ artistic ဆန်းဆန်းကိုကနေပြီးတော့မှပြင်ဆင်ထားတာနော်ဟုတ်ကဲ့ရှင်အဲ့ဒါဆိုလို့ရှိရင်အကူတို့ဒီမှာ table setting ပြီးသွားပြီပေါ့နော်အကူတို့ဘာဆက်လုပ်ကြရမလဲဆိုလို့ရှိရင်အကူဒီနေ့အကူရွေးထားတဲ့အဲ့တော့ living ဆိုတဲ့ခေါင်းစဉ်နဲ့အညီအဲ့အစားအသောက်ကလေးတွေကိုဆက်ပြီးချက်ကြမှာနော်ဟုတ်ကဲ့အဲ့အခုချက်ပြုတ်ရမယ့်အပိုင်းရောက်လာပြီဆိုတော့အခုပထမဆုံးဘာအရင်စချက်မှာလဲ Okay ဒီနေ့အခုတို့ရွေးထားရမယ့် menu ပေါ့နော်အဲ့တော့ living ဆိုတဲ့အဲ့ဒီ title လေးနဲ့အညီပေါ့နော်အခုတို့ဘာချက်သလို့ရှိရင်ဒီနေ့ကတော့ဒီအနောက်တိုင်းအစားအစာပေါ့နော်အနောက်တိုင်းအစားအစာချက်မယ်ပထမဦးဆုံးအခုဘာချက်မယ်သလို့ရှိရင်ပဇွန်ဆုပေါ့နော်ပဇွန်ဆုလို့ရှိရင်ပထမဦးဆုံးဘာလုပ်ရမယ်သလို့ရှိရင်တို့မျိုး stock stock ဆိုတာ seafood stock seafood stock ဆိုလို့ရှိရင်လေဒီဒီပင်လယ်ဇာတွေနဲ့လုပ်ထားတဲ့နော်ခင်းကြိုတမျိုးအရင်ချက်ရတယ်လေเนาะအဓိကတော့ချက်တော်နီเนาะချက်တော်နီထဲမှာဒါမျိုးပေါ်ဒါ salary ပါမယ်ပါရှိလို့ရှိရင် belief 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 ဆိုတာကကဲလို့ဆိုလို့ရှိရင် carry ရွက်လို့လဲခေါ်လို့ရတာပေါ့เนาะ carry ရွက်လို့ရတာဒီခတ်မှုကြိုင်ပေါ့เนาะဟဲ့အဲ့ထည့်ရမယ်နောက်အဓိကပါလို့ဆိုရင်ငါးကောင်းငါးကောင်းကိုဒီမထက်ခင်မချက်ခင်မှာဆိုလို့ရှိရင်စားနဲ့အရင်ဆုံးတော့နေပြီးတော့နှစ်ခါသုံးခါလောက်ဆေးလိုက်ဆေးပြီးလို့ရှိရင်အဲ့ရမှာဒီချက်ထက်ပြီးပြုတ်မှာပေါ့နော်ဒီနေ့ကပဇွန်ဟင်းကြိုဆိုတော့အကိုတို့ကပဇွန်ကိုခွာတဲ့အချိန်မှာဆိုလို့ရှိရင်ပဇွန်အခွန်တို့ခေါင်းတို့ကိုတခြားတင်ထားပြီးတခြားတင်ပြီးဒီ stock လုပ်တဲ့အချိန်မှာငါးခေါင်းပါမယ်နောက်ပဇွန်အဲ့ပဇွန်အခွန်တို့ခေါင်းတွေပါမယ်နောက် belief ပါမယ်ဒါတွေအကုန်လုံးကိုထက်ပြီးပြုတ်သွားမှာပေါ့နော်ပြုတ်တဲ့အချိန်မှာဆိုလို့ရှိရင်ပထမအဦးဆုံးဆူလာတဲ့အချိန်မှာဆိုလို့ရှိရင်မီးကိုရှော့လိုက်ရှော့ပြီးလို့ရှိရင်အနည်းဆုံး3နာရီ4နာရီလောက်ကြာတာပေါ့နော်တကယ်တမ်းအရန်အကောင်းနဲ့ဒီလိုမျိုးဟို stock မျိုးဆိုလို့ရှိရင်
ตะนี้กูนี้บ่าหลอกตัวถ่าดาบ่เนาะแจงกงมาดิโลสต็อกตะคาลุกถ่าแม่ลูกเพลโลชิงปูเรสต็อกโน่งเป็ดเสียมะรู้พลาสติกตะคู่ตะเวไลเวบิโลชิงพลาสติกตะมาแท้ถ่าแม่แท้บิโลชิงดีแค่เนี่ยบ่เนาะฟรีเซอร์บ่เนาะไอ้ฟรีเซอร์มาแท้บิโลชิงตัวตรงนี้ละหลอกเลยบ่มาผิดกูต้องไม่ละหลอกเลยบ่มาผิดกูมีเป็ดเป็ดแข็งบ่เนาะโอเคมีเป็ดเป็ดเนาะย่าเลยตรงนี้ละหลอกกันเนี่ยไอ้สต็อก เฉยมวยกูซีพุ่แช่เมดาโนชิงบาลุ่มเลยสรุปจันด้วยบ่จันด้วยบ่ตรงโนยาเลยเนาะอะสุดีมาอูนูนี่มีสรุปดาวบาลุ่มติอกูดาวเปลี่ยนเสร็จเนาะเปลี่ยนเสร็จมั้ยเนาะสรุปโนงาลุ่มบาสรุปตู้ตะบาวะดาญอชูนี่มาเนาะอดิกะเดกูสตอร์สรุปอะห่าเว้ยเลยเตียมล่ะหิ้นอยู่ก้าวนี่แหละตะแข่บ่เนาะ ดีๆสต็อกเลยเรดี้ขึ้นนี่พี่สรุปว่ากูซะไปแล้วเช่มั้ยเนาะประมาณอุซงบาลงออกมาเสร็จแล้วရှင်กูก็มาดิมาท็อปแบ็คชีเอเนาะท็อปแบ็คแท้มั้ยเนาะท็อปแบ็คจะตรงนี้จะตรงนี้แท้มั้ยจะตรงนี้เนี่ยมาลิกเนี่ยแล้วก็กูปาแท้มั้ยเสร็จแล้วရှင်ดิมาซาลารีแล้วก็กูปาเสร็จแล้วရှင်ลามงลาอุนี่เนาะมงลาอุนี่ โอเคဒီကဘာလို့ဂျုံမုံထဲမှာကိုကဂျုံမုံကဲလို့ဂျုံမုံမရှိဘူးဆိုလို့ရှင်လည်းအိမ်မှာဆန်မုံဆိုလေးရတယ်เนาะဆန်မုံထဲလို့ရမယ်เนาะဆန်မုံလည်းရတယ်เนาะဘာထဲမလို့ရှင်ကိုရေဒီပြဖြစ်နေတဲ့စတော့ထဲမှာပေါ့เนาะဒီမှာစတော့ထဲမယ်ကြာရင်ဒီမှာပုံခွဲเนาะနောက်တစ်စင်ကဒီလိုမျိုးထဲတဲ့ဒီဟင်းဟင်းရွက်တဲ့အကုန်လုံးကိုအကိုဆူလောင်အောင်စောင့်မယ် ตัวนั้นแทบไม่รู้ชิ้นตะคาเปลี่ยนไปแล้วอารมณ์นูดออกกูก็ซับไปสร้างออกมาป่ะเนาะไอ้แต่มาเลยดีจมูกแท้ล่ะบาဖြစ်လို့จมูกแท้จมูกแท้ဆိုလို့ရှင်တကယ်တော့จมูกမထွက်လို့ရှင်ဟင်းอยู่ဟင်းอยู่อ่ะပေါ့မပစ်ဘူးလေမပစ်ဘူးအဲ့တော့จมูกแท้လို့ပြီးပုံပြီးနေပြစ်သွားပေါ့ဆူလာနေတော့ဆူလာပြီးအဲ့ဆိုရှင်အကိုဘာထက်မလို့ရှင်ဒီမှာတိုမက်တိုပေ့စ်ပေါ့เนาะတိုမက်တိုပေ့စ်ဒီဟာကဘယ်
อะโลชิดิมากูประสงค์แท้มั้ยประสงค์แท้อะโลดิมากูประสงค์คู่คว่ถ่ายเลยรู้สิประสงค์ตะเกลุกูอ่ะไอ้เตยกูคลาลาบาจุ้ยเลยรู้สิประสงค์เตยโหดิแท้มาแท้เปิ่มมั้ยประสงค์อจี้โหจะรอนอกบ่ให้ปุ๊บมาสากะนี่มาไอ้บะกันนี่กูอกุลุมเว้ถ่ายไล่มั้ยเนาะแท้ปิ๊กกูรู้ปิ๊กมาบ่เนาะนอกตะกาดิมาปาสิรู้สิเนี่ยคุณน่ะเป็นบีลีเนาะเดี๋ยวเครวีอยู่ป่ะเนาะเครวีอ่ะกูแท้มั้ยนี่ก็สวยอย่างนี้ เออเทเรเกนเทเรเกนเนาะเทเรเกนเยดิเทเรเกนเยกะคุณน่ะกูลงได้สต็อกแรกมากูแท้ทาอ่ะป่ะเนาะจ้าเทเรเกนเยเนาะเทเรเกนดาดาตัวสุดสิ้นนี่มาอีกอ่ะอะกูลงสูบิ๊อเปี่ยวตัวอ่ะกูอ่ะเนาะส่องส่องอ่ะป่ะเนาะอ๋อดาตัวสุดสิ้นมุลาอูเลยยังมันนูตัวไปอ่ะตัวสุดสิ้นกูบาแท้มาสุดสิ้นกูอ่ะบ่ลงกล้องบ่เนาะมีกล้องบ่แท้มั้ยสาแท้มาป่ะเนาะสาแท้มั้ยสาแท้ โอเคแล้วทุกคนก็เอาปรบาเทมาเสร็จแล้วရှင်ปูพี่อะไรพี่เอาโลซีฟู้ปาวเดอร์เนาะซีฟู้ปาวเดอร์ซีฟู้อ่ําหมดเนาะอ่ะเมนูนี้เนี่ยแท้มั้ยอ่ะคือหมูโดยาพี่เนาะตลอดเลยก็นูเลยพี่เนาะนูเลยนูเลยอ่ะสรุปရှင်กูมีไปไล่ดอมมั้ยอ๋อเนาะมีไปรู้ရှင်ดาวเอ้ยขันทามั้ยเอ้ยขันทาไปรู้ရှင်บาเสร็จแล้วไปรู้ရှင်กูแพลนแรกมาแท้ไปแล้วจิ้มมั้ยจิ้มไปรู้ရှင်บาลงบาลงเนี่ยเสร็จไปแล้วลงเสร็จรู้ရှင
ဒီမှာဆိုရင်ပကံလေးတွေရတယ်လေးတောင်ပုံစံလေးပေါ့เนาะအဲ့ညီမကြီးအကိုရဲ့စုကတော့ဒီမှာပလန်ရဲ့အေးသွားပြီအဲ့တော့အကိုပလန်ရတဲ့မှာထည့်ပြီးတော့ချိန်မယ်เนาะဟုတ်ကဲ့ဆိုတော့အဲ့ဒါဆိုမှချက်ခင်ဘာလို့ရမှာလို့ရှိရင်ဒီမှာဆိုရဲ့ခုနဘေးလီးဖ်လို့ခေါ်တဲ့เนาะခုနဝေးရွက်ကိုတော့အင်ထုတ်လိုက်ပေါ့เนาะထုတ်လိုက်မယ်
ဒီမှာဆိုရင်ပကံလေးတွေရလဲလေးတောင်ပုံစံလေးပေါ့နော်အဲ့ဒါဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်ဒီအာကိုပြန်ပြီးတနေ့လေးအပူပြန်နှွေးပြီးလို့ရှိရင်ခရင်နဲ့တလရင်ရအောင်ပြန်နှွေးရအောင်မယ် ရတဲ့ဆိုလို့ရှိရင်အကိုခရင်ထည့်မယ်ဒါလို့ရှိရင်စားအပေါ့အငံနေနေကြီးမယ်ဒါဆိုလို့ရှိရင်အကိုတို့ရဲ့စုက ready ဖြစ်ပြီပေါ့နော် whipping cream ကိုလည်းခေါ်တာပေါ့နော်ခရင် ထည့်တဲ့ချိန်မှာသူကအယောင်လေးလေးနည်းနည်းပြောင်းသွားတယ်ပြောင်းအယောင်ပြန်ဖြော့သွားတယ်နော်ဒီလောက်ကိုပြီးကြည့်မယ်အပေါ့ငံကြီးကြည့်တာပေါ့နော် perfect အကိုဒီနေ့သလိုရှင်စားတာအတော်ပဲဒါပေမဲ့ဒီမှာလည်းမြည်ကြည့်အောင်နော်ဟုတ်ကဲ့ဘယ်လိုရလာရှိလဲပြောအောင်နော်ဟုတ်ကဲ့အတော်ပဲကိုတော်လေးအချိုတက်လေးပါတယ်နောက်ပြီးတော့အချင်းတက်လေးလည်းပါတယ်စိတ်နဲ့စိတ်နဲ့နော်စိတ်နဲ့ပြန်ကောင်းနေသလိုရှင်အကိုရဲ့ brown soup European cream soup BY ဆိုအခုနောက်တစ်မျိုးပါတော့ချက်အောင်ပါလေကိုဒီနေ့ပေါ့အကိုချက်မှာစက်သားပေါ့နော်စက်သားစက်သားဆိုမဲ့ရိုးစက်သားတော့မဟုတ်ဘူးစက်သားကိုသူကစက်သားရင်ပုံသားပေါ့နော်နှစ်လွာဟိုချမ်းပြီးတော့မှအဲ့ထဲမှာဘာတွေထည့်မယ်ဆိုလို့ရှိရင်ဒီမှာဒီ hindu ရဲ့ပေါ့နော်ဘေဘီစပင်းချ်လို့လည်းခေါ်တယ်နောက်တစ်ခုဘာရှိလို့ရှိရင်ဒီမှာဆိုလို့ရှိရင်ရုပ်သီးအတောင်ပေါ့နော်ကက်ပစီကမ်လို့လည်းခေါ်တယ်ဒါပေမဲ့အဲ့ဒီဓာတ်ကအကူက ဟိုမီးကင်ထားပြီးသားပေါ့နော်မီးကင်ပြီးတော့အခွန်ချွတ်ထားတာဘလို့ကင်ရမယ်ဆိုလို့ရှိရင်တကယ်တော့ဒီဟာကိုအာပင်ထဲမှာထည့်ပြီးလို့ရှိရင် နည်းနည်းကျွန်းသွားတယ်ဆိုရင်အာပင်ထုတ်ပြီးလို့ရှိရင်ပလတ်စတစ်အိတ်တစ်ခိတ်ရှိလို့ရှိရင်ပလတ်စတစ်ထဲမှာထည့်လို့ရှိရင်အဲ့ဒါခဏထားအဲ့ဒီမှာနည်းနည်းလေးနိုးသွားတဲ့အချိန်မှာဆိုလို့ရှိရင်သူကပို့ပြီးတော့ဟိုအခွန်ခွာလို့လွယ်တာပေါ့နော်တကယ်လို့အဲ့ဒီနီးကိုမတုံးညင်မှုဆိုလို့ရှိရင်အိမ်မှာမီးသွေးမီးပူပေါ်မှာကင်လိုက်နော်ကင်ပြီးလို့ရှိရင်ရေအေးရှိလို့ရှိရင်ရေအေးတဲ့ကို
chan le pyan chan thar no di ma daw tu tu a cheese shi me no a la o di ma thalo shin cha ta yin mon da bo no cha ta yin mon da ma thalo shin a ko dia o na lwa lwa thar da bo no pon san cha aw no be da ho lo a kong phyat thar da bo no phyat thar de a ja a la ba sa lo me thalo shin sa sa u sa lwa u yu no lwa u yu me di thalo shin capsicum ထည့်မယ်เนาะ capsicum ထည့်မယ် capsicum ကကိုစားကျင်တဲ့တက်နှစ်သက်လောက်ပေါ်ထည့်လို့ရတယ်เนาะနောက်တစ်ခါ BB spinach ထည့်မယ်ပေါ့เนาะ BB spinach ထည့်မယ်ထည့်ပြီးလို့ရှိရင်ပါထည့်ပြီးလို့ရှိရင်မှာ cheese เนาะဒီကတော့အခုဆိုရင်ဒီတော်တော်များသိနေပါပြီဒီလား super market သွားရတယ် clay ဆိုအရန်ကြိုက်ရလေဒီ cheese ပြားပေါ့ဟာဟုတ်တယ်အဲ့လိုမျိုးချက်သားလေးဒီလားပြင်ပုံသားပဲပေါ့ပြင်ပုံသားပဲဟုတ်တယ်ပြင်ပုံသားပေါ့ပေါင်းသားဆိုလို့နဲ့ရောလို့ပေါင်းသားဆိုရတယ်ပေါင်းသားလို့ရှိရင်အဲ့ဒါဆိုရှင်အဲ့ဒါရိုးနှွင်ရမှာပေါ့နော်အရိုးနှွင်လို့ရှိရင်အဲ့ဒါဆိုရပြီနော်အဲ့ဒါဆိုရှင်ကိုဒါကိုကျိုးတဲ့ချီမှာပေါ့နော်ဒါကဟိုဗမာပြည်ဗမာပြည်ပေါ့နော်တကယ်မလားဒါဝါပင်ရလာတဲ့မီကျိုးလေးနော်ကောက်ဆက်တဲ့ချိန်မှာဆိုလို့ရှိရင်ဟိုပြိုးပင်ကိုချီတဲ့ကျိုးတကယ်တော့ဟိုမှာဆိုလို့ရှိရင် western food ပြောတာ kitchen မှာဆိုလို့ရှိရင် kitchen stream ဆိုတာရှိတယ်သူကအဲ့လိုတက်တက်ကျိုးချီတဲ့ကျိုးတွေလာတယ်လေအဲ့ကျိုးတုံးလို့ရရဲ့ဒါပေမဲ့အကိုရောဒီမှာပမာပြမှာဆိုတော့ပမာပြပေါ့နော်ပမာပြဒီအီကျိုးပဲတုံးတာပေါ့အီကျိုးဆိုတော့နည်းနည်းတော့မာတာပေါ့နော်မာတယ် kitchen string ကကြတော့ဒီထက်ပိုပျော့တာပေါ့နော် kitchen string ပျော့တာပေါ့ပျော့တယ်ကေကပ်စီကမ်ကျတော့အနီရောင်ထိလို့ရှိရင်အနီရောင်ထားလို့ရှိရင်အဝါရောင်ထိလို့ရှိရင်ဝါရောင်မျိုးပြီးအတောင်ပွားကိုတုံးနိုင်တယ်ပေါ့နော်ဒါဦးမှာပထမဘလိုလောက်ရမယ်ဆိုလို့ရှိရင်ပထမဦးဆုံးစီနဲ့ဒီမှာစီလို့ရှိရင်နည်းနည်းလေးဟို brown ပေါ့နည်းနည်းလေးဟိုအသားတင်းသွားအောင်ကြော်မယ်ကြော်ပြီးရတဲ့တပံအထဲအာပင်ပေါ့နော်အာပင်မှာတွားပြီးထည့်ရနော်ဒီကကိုစိတ်ကြိုက်ပေါ့ဘလို့ဖြစ်ဖြစ်ချီလို့ရပါเนาะချီလို့ရထုတ်လေးဖြစ်အောင်ထုတ်လေးဖြစ်သွားရင်ပြေးပေါ့เนา
ဟုတ်ကဲ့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 
ตาตีอยู่มั้ยตาตีอยู่มั้ยตาตีอยู่มั้ยอะล่ะดูสิกูไปมาเสร็จเสร็จเลยดูสิอาเป็นเนี่ยมาปูบ่อ220 degreeเนี่ยตะโมสิอูเจเนี่ยเนี่ยเสร็จอูปีถ่าได้อาเป็นเนี่ยมาแท้ๆเฉ็ดเลยเนาะชิสกาเปียวเลยเนาะเปียวเลยมีไก่ดูสิกูก็ไปเสร็จเลยอย่างเงี้ยตาตีเปียวจะตาได้เอาใส่มาเนาะอะตะโมดีมาคู่บ่ากูบ่าโลถั่วลงสิเนี่ยซอกแอนเปรเฟคเนาะ ดิฉันมาก็คุณน่ะทุบตาเตชามาทุบเพียงจี้ว้ามาเนาะโอเคตัวนี้จะมาจะตาได้เรดี้ขึ้นนี่พี่อะห่ากูอกูบลูบาลงไม่รู้ชิงอาเบเน่โหแท้มั้ยแท้ไปดูชิงอาเบเน่ถ้าแท้ไปกินมาป่ะเนาะโอเคนี่น้องจ่อพี่มากินเนาะเนาะตาดาตีนอยู่มั้ยเนาะตีนอยู่เลยไปแท้อ่ะเลยตัว แล้วกูน่ะกูပြောသလိုပဲအခုတွေ့ဒီအာဘယ်နဲ့မှာလို့ရှင်အပူချိန်2နှစ်30ပေါ့เนาะအပူပေးထားတဲ့အာဘယ်နဲ့မှာလို့ရှင်မိနစ်10မိနစ်15နဲ့လို့ရှင်မိနစ်20ပေါ့မိနစ်10အလွန်ဆုံးပဲထည့်ပြီးလို့ရှင်กินပြီးလို့ရှင်ဒါ ready ဖြစ်ပြီးပေါ့เนาะအဲ့ဆိုအခုအာဘယ်နဲ့မှာထည့်ပြီးကျင်တာโอเคအဲ့လို့ရှင်အခုခဏဆောင်းလိုက်ပေါ့เนาะโอเคဒီမိုက်ရေအခုတွေ့ရဲ့ဟိုမှာစတာဟင်းနေတလား ready ဖြစ်နေလောက်ပြီเนาะ ยาใช่ไหมเรดี้เนาะโอเคแล้วกูเลยอ่ะสรุปดิบิกูรู้ชัดเจนชะตาบ่เนาะชะตาเนี่ยชีสแกนะครับทุกท่านนุ่นๆแยกแกเรดี้ขึ้นตัวไปบ่เนาะถ้าส่วนนี้ดาเนี่ยประมาณชะตาครับก็จะประสงค์เห็นนะเนาะทุกคนเห็นแล้วเรดี้ขึ้นตัวไปกูรู้แหละเนาะกูรู้แหละดิเนี่ยชะตาเนี่ยชีสแก ဟင်းလို့ရခဲ့ဟင်းပေါ့เนาะဟုတ်ကဲ့အခုဆိုရင်ဟင်းရည်လည်းအကုန်ချက်ပြုတ်ပြင်ဆင်ပေးပါပြီ ဒီကနေ့အစီအစဉ်ရဲ့တိုက်တယ်ကွန်ဆက်အတိုင်းပဲအက်အော့လီဗင်ပေါ့เนาะဒါနဲ့ကိုက်ညီအောင်အခုပြုလုပ်ထားတဲ့တေဘယ်ဆက်တင်တွေရောဒါပြင်ဒီပတ်ဝန်းကျင်မှာရှိရဲပေါ့เนาะဒါပဲကြီးကားချက်တွေဒါတွေအားလုံးနဲ့လည်းအကုန်လုံးကိုက်ညီရဲနောက်ပြီးတော့အယောင်ကာလာရွေးချယ်မှုအကုန်လုံး match ဖြစ်နေရဲပေါ့ဒီလိုမျိုးဒီပြင်ဆင်မှုတွေကကြတော့တကယ်ပွဲအခမ်းအနားကြီးမှာဆိုရင်အစားအသောက်အနေနဲ့ဟင်းလျာအနေနဲ့လည်းယူရုပ်အစားအသောက်တွေဆိုတော့ဒါနိုင်ငံခြားသားဧည့်သည်တွေတကယ်ကိုအကြိုက်တွေမှာသိကြရဲနော်ဟုတ်ပါတယ် ခုနောက်ပိုင်းဆိုရင်လည်းဒီလိုအရှင်းတွေလည်းဒီလိုမျိုးပွဲမျိုးတို့လာပြီလေနော်ဒီဘက်စတင်ပေါ့နော်ဒီကရေးရှင်းမျိုးကိုဒီလိုမျိုးအစားအသောက်တွေကိုလည်းအခုအများကြီးချက်ပေးလို့ရှိရတယ်ဒါဒီဟာတို့ရှာ main course ပေါ့နော်main course ကိုဘာနဲ့တွဲစားရမလဲဆိုလို့ရှိရင်mashed potato နော်ဒီမှာဆိုလို့ရှိရင်တော့အာလူးထောင်းလို့ခေါ်လိမ့်မယ်ထင်ပါတယ်အာလူးထောင်းပေါ့နော် mashed potato အဲ့ mashed potato ရဲ့ဒီကြက်သားရဲ့နောက်လို့ရှိရင်ဘေးမှာဆိုလို့ရှိရင်ဘာထည့်ရအောင်မဆိုလို့ရှိရင်ဒီကညွတ်ပေါ့နော် asparagus လို့ခေါ်တယ်ကညွတ်လို့လည်းခေါ်တယ်ပေါ့နော်အဲ့ကညွတ်ကိုမှသူကဒီထောပကလေးနဲ့ကြော်လိုက်မယ်ကြော်ပြီးလို့ရှိရင် ပေးမှချမယ်ပြီးလို့ရှိရင်အဲ့ mesh ပရိုနက်အတွင်းတွဲပြီးစားရစားလက်ရှိတာပေါ့နော်ဒီစုကိုကြတော့ခါခါကြတော့ပူပြီးရောလှပစီစဉ်နေဆိုလို့ရှိရင်တော့ဘယ်စုံပြုတ်ပြီးသားအကောင်လေးတွေကိုဘေးမှာနည်းနည်းစီထည့်ပြီးတော့မှဒီ guest ကိုဆက်လို့လို့ရှိရင်ပေါ့နော်ဟိုလာတော့တဲ့ဧည့်သည်ဆိုရင်လည်းဟိုကြည့်လိုက်တာနဲ့စားခြင်းစိတ်အများကြီးရှိပြီးတော့မှနော်အရသာရှိတဲ့ဟင်းမျိုးစားတာ enjoy ဖြစ်တာပေါ့နော်အဲ့လိုမျိုးအဲ့ဒါဆိုလို့ရှိရင်အကိုတို့ရဲ့ဒီအဲ့လို living ဆိုတဲ့ဒီအစီအစဉ်လေးမှာဆိုလို့ရှိရင် table setting လေးလည်းပြီးသွားပြီအကိုတို့ချက်တဲ့ဟင်းတွေလည်းအလုံးပြည့်စုံသွားပြီပေါ့နော်ပြည့်စုံသွားပြီပေါ့နော်